လှုပ်ဆက်လိုက်တာဟာကိုညိုမင်္ဂလာသူကလည်းဟာဆူးလေးပေါ့အဲအမကုံလုံးဝိုင်းကြည့်ဟိုကပေါ့ဒါမဲ့ကျင်းတတ်ပါတယ်ဟာဟောက်သူလည်းဓာတ်ပုံတွေရိုက်ဖို့ရတယ်အတွက်ဟိုကအဘေးမှာဆိုတော့ဒီလိုပဲနှုတ်ဆက်လိုက်တာအဲကိုညိုသူ့ pressure လည်းတက်လာပါအောင်ပေါ့ဟုတ်ကဲ့ပါပေါ့အလောက်ပါပူပါမူကိုမဟုတ်တာလောက်ထားမှာမဟုတ်တာအဲချစ်တာပါဟမ်တလေးစေပါ哦လူကြီးတွေလေကောမှာအာဃာတတွေအညိုးတွေနဲ့မုံတွေဘာမှမမဟုတ်တာဒါလည်းမုံစရာလည်းမလိုဟိုဟာဖြစ်စရာလည်းမလိုသူလည်းသူပြောကြံပြောကိုလည်းကိုပြောကြံပြောလိုက်တရားပဲဆိုပါဦးကျွန်မတပုတ်ဖယ်ထုတ်ထားတာပါကိုပိုင်အဲ့ဒါလေးကလည်းရေကြီးကရေးပေးတာနဲ့နားထောင်ရင်နဲ့နားဆွဲလွယ်တာနဲ့ကွက်ကိုစိုးပလိုက်တာဒါပဲနောက်ထပ်လည်းမရှိဘူးရထပ်ထုတ်ဖို့ကလေးစုတွေတော်တော်များများသိကြတယ်ဟောပန္နမင်းလေဓာတ်ပုံပန္နမင်းလေအဲသူကကားမောင်းနေအိတ်ရှင်လို့တဲ့ไอ้ฉันน่ะปีนน่ะบอกว่าไอ้ตุ๊ดแผ่ก็ทะชิ้นพ่นไข่นะจม้าไอ้กะลีซูพ่นละดาอ้อๆบีชีบีญะลงปิ้วตัวเอ๊ะไม่สู้จม้ามึงเสียเสียไอ้อ๋ออีจาโกมันเป็นคิยะเอ๊ะอะแต่เฮ้ยไม่ต้องมาไม่ท่อมันแน่ๆถั่วละเว้ยกะลีซูลีฉิเยสู้ยีจาเลยโกแลกั่วกูสู้บีกามาน่ะไม่ท่อมชะลุชีกะชีกะเว้ยลิชีกะชีกะน่ะมากะลีลีเนี่ยบาชีอ่ะชีอ่ะเนี่ยออเรကလေးဖေးတရားသူသားသမီးလေးနှစ်ယောက်နဲ့ဗီဒီယိုဖိုင်ရိုက်ပို့လာကလေးတွေရှေ့ရရှေ့ရနဲ့អော်နေကြတယ်ဟိုအောင်ရှေ့ရမယ်ညာမယ်ကွာအင်းဒီမှာတီးပါရှေ့ရအေးလို့အဲအော်တရားမပါဟိုမီဒီယာလေးဆန်ဒေးလာမသိဘူးအိတ်ဒေးလာမသိသူပါသူကတွေ့သွားလေအဲအော်တွေ့မမီဘူးအားနာလို့လည်းမဖြစ်ဘူးဟုတ်လေနှုတ်ဆက်လိုက်တာဟာကိုညိုမင်္ဂလာသူကလည်းဟာဆူးလေးပေါ့အဲအမအကုန်လုံးဝိုင်းကြည့်ဟိုကပေါ့ဒါမဲ့ကျင်းတတ်ပါရဲ့ဟာဟုတ်သူလည်းဓာတ်ပုံတွေရိုက်ဖို့ရတယ်အတွက်ဟိုကအဘေးမှာဆိုတော့ဒီလိုပဲနှုတ်ဆက်လိုက်တာအဲကိုညိုသူ့ pressure လည်းတက်လာပါအောင်ဟုတ်ကဲ့ပါပေါ့အလောက်ပါအဲ့လိုပဲခေါ်တာပါဟုတ်တယ်ဆူလေးဟုတ်ကဲ့ကိုညိုအဲဒါလောက်ပဲရှင့်ဟိုကဲရခေါ်ခဲ့တာဆူကအရင်ကားရိုက်တယ်မှာလဲကိုညိုနဲ့စုံနေရှင့်အဲခྱི་သွားလဲပကန်းဆိုလဲသွားစုံမြန်ပြီအဲ့လိုမျိုးကိုညိုနဲ့စုံနေပြီးကိုညိုလည်းဖွာတာပါတာပေါ့နော်ဟုတ်လို့ပူပါမူကိုမဟုတ်တာလောက်ထားမှာမဟုတ်တာအဲချစ်တာပါဟမ်တလေးရေးစေပါ哦လူကြီးတွေလေတစ်ခါလေကြာလေလူတိုင်းမှာအမားဆိုတာရှိသလိုအမန်းအမြဲတမ်းလည်းမှန်မနေကျမလည်းဒီလိုပါပဲအမြဲတမ်းမှန်မနေပါဘူးဒီလိုပဲဒါတွေနဲ့ဟိုဘယ်လိုပြောမလဲဒီဟာကြီးတွေကိုပဲတွေးပြီးတော့မှအာဃာတတွေအညိုးတွေနဲ့မုံတွေဘာမှမမဟုတ်တာဒါလည်းမုံစရာလည်းမလိုဟိုဟာဖြစ်စရာလည်းမလိုသူလည်းသူပြောကြံပြောကိုလည်းကိုပြောကြံပြောလိုက်တရားပဲပါရပေါ့ပါရရှင့်တကယ်ပါရသူ့ကို personal ရကြိုက်တာ director ပညာပါညာအဲ့ဒါလည်းမဟုတ် personal ရကိုကြိုက်တာဘလူလေးကြောက်ကြိုက်တာ။အော်လူပေါ့ရုပ်ပေါ့ဖွာတာပေါ့အဲ့ဒါပေါ့။အဲ့လိုလည်းမဟုတ်ပါလူတိုင်းကတစ်ခုချင်းစီတော့ပြီးကြည့်ပြီးကြိုက်လို့မရဘူး။အလုံးခြုံကြည့်ပြီးမှကြည့်ကောင်းတာရှိရဲ့။ကျမဆိုပါဇက်ကြီးလည်းမလောက်မျက်လုံးလည်းမလောက်နှာခေါင်းလည်းမလောက်နှာခမ်းလည်းမလောက်တစ်ခုမှမရမ်းမအလုံးခြုံကြည့်တော့ကြည့်ကောင်းသွားတယ်ပေါ့အဲ့ဒါမျိုးပေါ့။မရှိပါဘူးချစ်ဖို့ကောင်းတဲ့သူတယောက်နေနေပါပဲ။အချစ်ဦးရဲ့ချစ်ဆုံးနေရတော့သူ့နဲ့ပတ်နေသူပေါ့။ကိုအစင်ကိုအစင်ကိုအေးစင်ပေါ့နော်အဲ့လို